ဒီသင်ခန်းစာမှာအင်းမေ့ချ်ဂယ်လရီကိုHTML ပေါ့အသုံးပြုပြီးတော့ဘယ်လိုဒီဆောင်ရမယ်ဆိုတာကိုသင်ကြားပြတာပြီးတော့မှာဖြစ်ပါတယ်။ကျမတို့HTML ဆင်းရဲနာတွေကိုဒီဆောင်ကြရမယ်ဆိုလို့ရှိရင်အဲလိမန့်တွေကိုဘယ်လိုနေရာချရမယ်ဆိုတာကိုပထမဆုံးစဉ်းစားရပါမယ်။ဒီဒီဇိုင်းကိုပြန်ပြီးတော့ကြည့်ကြည့်လိုက်ကြရအောင်။အလွယ်ကူဆုံးတော့ wireframe ကိုကြည့်ရတာလွယ်ပါတယ်။စပြီးတော့HTML ကိုမရေးခင်မှာဘယ်လို blog တွေထည့်မယ်ဆိုတာကိုတစ်ချက်လုံးကြည့်ကြည့်လိုက်ရအောင်။ခါလာအနေနဲ့ကြည့်ပါမယ်။ ဒါ3 block ဖြစ်သွားတာပေါ့နော်။နောက်အတွင်းဘက်ကိုတစ်ခါ block ထပ်ပြီးတော့လုပ်ပါမယ်။ဒီ content ကအလယ်မှာပဲရှိရမှာလား။ဘရာဇာမှာဘယ်လောက်ကျန်တာကျန်တာဒီ main content တခုလောက်အလယ်မှာပဲရှိရမှာ။အဲဒါကြောင့်မလို့ ဒီဆောင်ကြရအောင်ဒီမှာ project directory ကိုလုပ်ခဲ့ပြီးတပါပြီ project directory name က project image gallery ဖြစ်ပါတယ်နောက်ပြီးတော့ဓာတ်ပုံတွေကိုလည်းစုဆောင်ထားခဲ့ပါပြီဒီဓာတ်ပုံတွေကို project directory ထဲက image.directory ထဲမှာအကုန်လုံးဓာတ်ပုံတွေထည့်ထားပါတယ်ပထမဆုံး HTML basis structure ကိုထည့်ရပါမယ်ပထမဆုံးထည့်ရမယ့်တက်ကတော့band.type ဖြစ်ပါတယ်band.type HTML ပြီးတော့HTML tag ပါပါမယ်နော် HTML tag တွေကြတဲ့မှာ head နဲ့ body ပါပါမယ်ဒီကဘေးစစ် HTML structure ပဲဖြစ်ပါတယ် head ထဲမှာ title ထည့်ပါမယ်ဒါရီက image gallery ဖြစ်ပါတယ်ဒီ title ကကျွန်တော်အရင်သင်ခန်းစာတွေမှာပြောခဲ့တဲ့အတိုင်းပဲ tag မှာ ဒီဆက်နေနိုင်ရဲ့ခေါင်းစဉ်ကိုဒီ header ထဲမှာထည့်ပါမယ်။ဒုတိယဆက်ရှင်ကမိန်ကွန်တန့်ပေါ့နော်။ပြီးလို့ရှိရင်တတိယဆက်ရှင်ကဖူတာပါမယ်။ဖူတာထဲမှာ copyright message တွေ attribution message တွေထည့်ပါမယ်။ကျမတို့ header ထဲမှာ h1 image gallery ထည့်ပါမယ်။ header tag တွေကိုထည့်ပါမယ်။ဖူတာထဲမှာ attribution နှစ်ခုပါပါမယ်။အဲဒီမှာတစ်ခုက attribution for the images နဲ့ ဒီတစ်ခုက copyright message ဖြစ်ပါတယ်။ဒါက header နဲ့ footer နဲ့ပြီးတော့ပါပြီ main content ကိုစပြီးတော့တိစောက်ကြရအောင် main content မှာအလယ်မှာ container တစ်ခုပါပါတယ်။ဒါဆိုတော့ session မှာတော့ session လို့တစ်ခုထည့်ပါမယ်။ဒါအလယ် container ပေါ့နော်။အလယ် container ပြီးတဲ့အခါကျတော့ image tag တွေကိုတိစောက်ပါမယ်။ image tag တစ်ခုစီမှာဘာတွေပါလဲလို့တစ်ချက်တော့ပြန်ကြည့်လိုက်ရအောင်။ဒီဓာတ်ပုံ cut တစ်ခုစီမှာဓာတ်ပုံပါတယ်၊ဓာတ်ပုံနံပါတ်ပါတယ်၊ဓာတ်ပုံဆီယားနံပါတ်ပါပါတယ်။ကြည့်ရအောင်တိစောက်ကြရအောင်။ image tag တစ်ခုစီကို article နဲ့ရေးပါမယ်။ဓာတ်ပုံကို img tag နဲ့ရေးပါမယ်။ပထမဆုံးဓာတ်ပုံက asparagus အရှိလာစံဓာတ်ပုံတစ်ခုစီမှာအများနဲ့ object ပါပါမယ်။object မှာဓာတ်ပုံနံပါတ်ကိုရေးရအောင်။ဒီဓာတ်ပုံတစ်ခုစီမှာ title ပါတယ်။အဲ့တော့ h2 လို့ရေးပါမယ်။နောက်ဓာတ်ပုံဆီယားနံပါတ်ပါပါမယ်။ဓာတ်ပုံဆီယားနံပါတ်ကိုတော့ b tag နံပါတ်ရေးပါမယ်။ ဒီဟာဓာတ်ပုံ gallery ပဲဖြစ်ပါတယ်ဒီဓာတ်ပုံ gallery ကို browser ထဲမှာကြည့်လိုက်ရအောင်
Share lo jara, subscribe lo jara, jizu dema.